မင်္ဂလာပါရှင်။ကရင်နီပြည်သမတော်စစ်ဦးစီးချုပ်ကကရင်နီဆိုတဲ့နာမည်အောက်မှာစီးလုံးညီညွတ်ကြဖို့ကရင်နီတပ်မတော်ကရင်နီလူမျိုးများကာကွယ်ရေးတပ်ဖွဲ့နဲ့ကရင်နီပြည်သူကာကွယ်ရေးတပ်ဖွဲ့တွေကိုပြောကြားလိုက်ပါတယ်။ကရင်နီပြည်နယ်ဒီမော့ဆိုမြို့နယ်အနောက်ခြမ်းကစစ်ဆောင်စခန်းမှာဆန့်ပြက်လက်နေပါတယ်။ရစဝတ်လုပ်ငန်းတွေအတွက်ယင်းနှိမ့်ညွတ်မှုတွေမှာပါဝင်နေဆိုတဲ့ဆွဆွဲချက်ကိုဆက်လက်စစ်ဆေးနေစေပဲလို့ KNU ကပြောပါတယ်။ကရင်နီဆိုတဲ့နာမည်တစ်ခုတည်းအောက်မှာစီးလုံးညီညွတ်ကြဖို့နဲ့ကြောက်ဆုံးထွားတဲ့ရဲဘော်ရဲဖက်နဲ့ပီတူလူထုတွေရဲ့မျက်နှာကိုထောက်ရှုပြီးတော်လိုင်းရဲ့အတွက်ဆက်လက်စ조사ကြဖို့ကီနီပီတပ်မတော်စစ်ဦးစီးချုပ်ဘုံမှုချုပ်အောင်မြတ်ကKA, KNDF, KPDF တမူတက်တာတွေကိုပြောကြားလိုက်ပါတယ်။ဩဂုတ်လ18ရက်နေ့မှာကြာရောက်တဲ့85နှစ်မြောက် KNDP တက်မတော်နေ့ကိုပေးပို့တဲ့အမှာစကားထဲမှာဘုံမှုချုပ်အောင်မြတ်ကထည့်တွင်ပြောဆိုထားတာဖြစ်ပါတယ်။တော်လရဲမအောင်မြင်ရင်သားစဉ်မျိုးဆက်9ဆက်ကျွန်းလို့ရုန်းကန်ရမှာဖြစ်တဲ့အတွက်ကိုကျိုးအတ္တစိတ်တွေကိုခဏဘေးဖယ်ထားပြီးသမူးတွေကဥဆောင်လမ်းပြပေးဖို့နဲ့စီးလုံးညီညွတ်ကြဖို့ကိုလည်းပြောဆိုထားပါတယ်။တဖက်မှာတော့လက်ရှိຫນွေဦးတော်လှန်ရေးမှာဗမာလူမျိုးအများစုပါဝင်လာတဲ့အတွက်တော်လှန်ရေးအင်အားကောင်းမွန်လာပြီးအောင်မြင်မယ်လို့ယုံကြည်ထားသလိုလက်ရှိမြေပြင်အနေအထားတွေအရာကလည်းစစ်ကောင်စီဘက်ကအခြေအနေမကောင်းတော့ဘူးဆိုတာကိုမြေပြင်မှာရှိတဲ့သမူးတပ်သားတွေကပိုပြီးတွေ့မြင်ရမှာဖြစ်တယ်လို့ KNDP တပ်မတော်စစ်ဦးစီးချုပ်ကပြောဆိုပါတယ်။တို့တော့လက်ရှိအနေအထားတွေကြောင့်စစ်ကောင်စီတပ်ကိုအထင်မတေးဖို့နဲ့အထင်မကြီးဖို့ကိုလည်းလိုအပ်တယ်လို့ဘုံမိုးချုပ်အောင်မြတ်က85နှစ်မြောက် KNDP တပ်မတော်နဲ့အမစကားအထင်မှာထည့်တွင်ပြောဆိုခဲ့တာဖြစ်ပါတယ်။ KNDP နဲ့ဒီမွန်ဆိုမြို့နယ်အနောက်ဘက်ချမ်းမှာရှိတဲ့စစ်ပေးရှောင်စခန်း၄ခုမှာဆန်ပြက်လက်နေတယ်လို့စစ်ပေးရှောင်တွေကိုအကူအညီပေးနေတဲ့အတူတူရပြောပါတယ်။စပိရှောင်စကန်၄ခုမှရှိတဲ့အိမ်ထောင်စု159စုကလူဦးရေ100လောက်ဟာစံအကူအညီတွေလိုအပ်နေတယ်လို့ဆိုပါရယ်။ဒါအပြင်အဲ့ဒီစပိရှောင်စကန်၄ခုအပြင်တခြားစပိရှောင်စကန်တွေမှာလည်းစံပြက်လက်တဲ့အနေအထားမှာရှိနိုင်တယ်လို့ပြောပါရယ်။စပိရှောင်စကန်တွေမှာစံပြက်လက်နေတဲ့တခြားတစ်ဖက်မှာစကောက်စီတက်ကတည်ယူပို့ဆောင်ရေးလုပ်နေတဲ့လမ်းတွေမှာဂိတ်ချပြီးစစ်ဆေးမှုတွေလှုပ်ဆောင်နေတာကြောင့်စစ်ပေးရှောင်တွေအတွက်ရိခါတည်ယူပို့ဆောင်ရမှာခက်ခဲမှုတွေရှိတယ်လို့ဆိုပါရယ်။စစ်အာဏာသိမ်းပြီးတဲ့နောက်ကီနီပီနယ်ထဲမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာပြီးတိုက်ပွဲတွေကြောင့်ဒေသခံတွေဟာစစ်ပေးလွှတ်ရာတောထောင်တွေထဲထွက်ပြေးတန်းရှောင်နေကြရပြီးလက်ရှိမှာနေထိုင်စားတောက်ရေးအပြင်အဖက်ဖက်ကအကူအညီတွေလိုအပ်နေတယ်လို့စစ်ပေးရှောင်ကူညီသူတွေကပြောပါရယ်။ပကိုးတိုင်းကြောက်ကြီးမြို့နယ်မှာလေလာတာကာလအတွင်းစစ်ကောင်စီရဲ့လူခွင့်ရေးချိုးဖောက်မှုကြောင့်ပီတူ17ယောက်သေဆုံးပြီး13ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကရင်အရေးပေါ်ကူညီကယ်ဆယ်ရေးကော်မတီကပြောပါရယ်။ကြောက်ကြီးမြို့နယ်ထဲမှာ2023ခုနှစ်မေလကနေဩဂုတ်လ15ရက်နေ့အထိစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုလေရင်နဲ့ဘုံကျဲတိုက်ခိုက်မှုကြောင့်ပီတူ6ယောက်သေဆုံးခဲ့ရတယ်လို့၂ယောက်မှာဖမ်းဆီးတပ်ဖြတ်ခံရပြီး၃ယောက်ကတော့အရှင်လက်လက်မိရှုအတက်ခံရတာလို့ကရင်အရေးပေါ်ကူညီကယ်ဆယ်ရေးကော်မတီကဩဂုတ်လ16ရက်နေ့မှာထုတ်ပြန်ပြောဆိုလိုက်တာဖြစ်ပါတယ်။လက်နက်ကြီးပစ်ခတ်တာ၊လေရင်နဲ့ဘုံကျဲတိုက်ခိုက်တာကြောင့်တေဆုံးသွားတဲ့ပြည်သူ6ယောက်ထဲမှာကျောင်းသူကျောင်းသား4ယောက်ပါဝင်တယ်လို့ဆိုပါတယ်။ဒါအပြင်ထိခိုက်ဒဏ်ရာရရှိတဲ့အရတား13ယောက်ထဲမှာလည်းကျောင်းသူကျောင်းသား3ယောက်ပါဝင်တယ်လို့ပြည်သူ18ယောက်လည်းဖမ်းဆီးထောင်ချခံရတယ်လို့ဆိုပါရယ်။ဒါအပြင်စစ်ကောင်စီတပ်ကနေအလုံး20ကိုမိရှုဖျက်ဆီးတာ၊ P2 ပိုင်းဆိုင်ကယ်တစ်စီးနဲ့ဖုန်းတစ်လုံးကိုအတင်းအဓမ္မတင်းယူတာတွေကိုပြုလုပ်ခဲ့တယ်လို့ကြောက်ကြီးမြို့နယ်ထဲကကျေးရွာပေါင်း40ကျော်ဟာလဲစစ်ပေးရှောင်နေရတယ်လို့ပြောပါရယ်။စစ်ပေးရှောင်နေတဲ့ကျေးရွာ40ထဲကကောက်ယူထားတဲ့ကျေးရွာ10ရွာရဲ့စစ်ပေးရှောင်ဥယျာဉ်က8000နီးပါးရှိတယ်လို့ဆိုပါရယ်။ကြောက်ကြီးမြို့နယ်ထဲကဒေသခံပီတူတွေဟာစစ်ကောင်စီတပ်ရဲ့လူခွင့်ရေးချိုးဖောက်မှုတွေကိုခံနေရတယ်လို့တဘာဝရေးပေးကြောင့်စာဝတ်နေရေးစေဝအပြင်အဖက်ဖက်ကအကူအညီတွေလိုအပ်နေတယ်လို့ကရင်အရေးပေါ်ကူညီကယ်ဆယ်ရေးကော်မတီကပြောပါရယ်။မော်မျိုးရာကျန်းမာရေးဌာနဗဟိုကဦးဆောင်ပြီးလာမယ့်2024ခုနှစ်မှာဆေးဖက်ဆိုင်ရာသင်တန်းကျောင်းကိုဖွင့်လှစ်တော့မှာဖြစ်တယ်လို့မော်မျိုးရာကျန်းမာရေးကော်မတီရဲ့လူမှုကွန်ရက်စာမျက်နှာမှာထုတ်ပြန်ထားပါတယ်။38ကြိမ်မြောက်ဆေးဖက်ဆိုင်ရာသင်တန်းကျောင်းအတွက်ရှောက်လာတွေကိုမြို့အမျိုးသားကျန်းမာရေးကော်မတီ MNAC ရဲ့
လူမှုကွန်ရက်စာမျက်နှာမှာဖြန့်ဝေထားပြီးဩဂုတ်လ20ရက်နေ့နောက်ဆုံးထားရှောက်ထားနိုင်တယ်လို့ရေးသားထားပါတယ်။တင်တန်းတက်ရောက်ဖို့တင်တန်းတူတင်တန်းသား40ဝန်းကျင်ကိုလက်ခံတွားမှာဖြစ်ပြီးအသက်18နှစ်ကနေ35နှစ်အကြားရှိရမှာဖြစ်တဲ့အပြင်တက္ကသိုလ်ဝန်ထမ်းဆောင်မပွဲဖြစ်စုဖို့သူနာတာရှည်ယောဂမရှိသူနဲ့ဥပဒေဆိုင်ရာတွေနဲ့ကင်းရှင်းရမှာဖြစ်တယ်လို့လည်းသိရပါတယ်။ရှောက်လာရှောက်ထားသူတွေအနေနဲ့အင်တာဗျူးအောင်မှတာအခြေခံစေဖတ်ဆိုင်ရာတင်တန်းကိုဆက်လက်တက်ရောက်ရမှာဖြစ်ပြီးမွန်စာမြန်မာစာရေးတက်ဖတ်တက်ပြီးအင်္ဂလိပ်စာအခြေခံတက်မြောက်ထားရမှာဖြစ်တယ်လို့လည်းထုတ်ပြန်စာမှာရေးသားဖော်ပြထားပါတယ်။စေဖတ်ဆိုင်ရာတင်တန်းတက်ရောက်တဲ့12လတာကာလပြီးဆုံးသွားရင်တက်ဆိုင်ရာစည်းရုံးတွေမှာ9နှစ်အထိဆက်လက်တာဝန်ထမ်းဆောင်ရမှာဖြစ်တယ်လို့သိရပါတယ်။မွန်အမျိုးသားကျန်းမာရေးကော်မတီ MNAC အနေနဲ့လက်ရှိမှာမွန်ပြည်တစ်ပါတီထိန်းချုပ်ရာနယ်မြေနဲ့တခြားမွန်ဒေသအတွင်းမှာစီးရုံအလုံး20နဲ့ကျန်းမာရေးစီပေးခန်း18ခုဖွင့်လှစ်ထားပြီးကျန်းမာရေးဝန်ထမ်းနဲ့ရုံးဝန်ထမ်းလိုအပ်နေတယ်လို့လည်းသိရပါတယ်။ဒီသတင်းကိုလွတ်လပ်တော်မွန်တရင်အင်ဂျင်စီကပေးပို့ထားတာဖြစ်ပါတယ်။ခုခံတော်လှန်မှုကာလကြာလာတာနဲ့အမျှစီပေးရှောင်းတွေအတွက်ထောက်ပံ့မှုတချို့ကြဆင်းလာပါတယ်။ဒါကြောင့်ဝမ်းရည်အတွက်စပေးရှောင်းတွေကိုယ်တိုင်ဖြည့်ရှင်ရပါတယ်။လေရင်တန်လက်နက်ကြီးတန်တွေကြားမှာဝမ်းရည်အတွက်ဒီမိုဆိုတောင်တူတွေအနေနဲ့လေယာလှုပ်ကန်ရင်ဖြည့်ရှင်နေကြရပါတယ်။ဒီမိုဆိုမြို့နယ်အနောက်ဘက်ခြမ်းမှာစစ်ကောင်စီတပ်ရဲ့လေရင်ဝဲတန်တွေလက်နက်ကြီးပစ်ခတ်တန်တွေနေ့တိုင်းကြားနေရတယ်လို့ဆိုပါတယ်။အခုလိုလက်နက်ကြီးတန်းလေရင်တန်းကြားကစိုက်ပျိုးရတာကြောင့်ဒီအတန်တွေကြားရင်နေရာရှာဖွေပြီးပုံခိုရတယ်လို့ဒေသခံတောင်တူအမျိုးသမီးတဦးကပြောပါတယ်။လေလောက်ရှိရမတော်ကအဲ့ဒီကစေးနားမှာပုံယူကြတယ်နော်။အဲ့နေကြီးလောက်ရှိတခါတလေရှိရနေရာခြုံရှိခြုံထဲမှာပုံတယ်။ခြုံရှိရှိအမျိုးခြားသေးသေးရှိခြုံထဲမှာပုံယူကြတယ်။လေရင်လာတဲ့ချိန်လက်နက်ကြီးတန်းကြားတဲ့ချိန်ပုံခိုနေကြရပြီးအတန်ငိမ့်မှတောင်ရဆက်လက်လောက်ကန်ရတယ်လို့ပြောပါတယ်။စိုးရင်ပူပန်မှုတွေရှိနေပေမဲ့တာဒမီအတွက်စာဝတ်နေရအတွက်မဖြစ်မနေလေယာစိုက်ပျိုးနေရတယ်လို့ဒေတာခန်တောင်တူအမျိုးသားတဦးကပြောပါတယ်။အဲကြောက်နေရတယ်ဟောလီလာလို့ရှိကျွန်တော်တို့ပီဒီပီပေါ်ပြီးမှပြီးလို့ရှိကျွန်တော်တို့ပြဆိုင်တယ်ကျွန်တော်တို့ပြလောက်တယ်အလောက်ပြလောက်တယ်မလောက်လည်းမစားရဘူးလေအဲ့ဒါကြောင့်ကျွန်တော်တို့မလောက်မဖြစ်မနေဘောတော့ကျွန်တော်တို့တာဒမီတွေတက်ကျွန်တော်တို့လောက်ပေးနေရတယ်ဒီမိုးဆုံမြို့နယ်အနောက်ဘက်ခြမ်းမှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုအပြင်လက်နက်ကြီးရန်တမ်းပစ်ခတ်တာတွေဟာဒေသခံတောင်တူတွေရဲ့လေခွေအနီးနားကြောက်ရောက်တာတွေရှိတယ်လို့ဆိုပါတယ်။ဒီသတင်းကိုကန္နယဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ရစဘူးမှုတွေနဲ့ဆက်ဆက်တဲ့စီးပွားရေးလုပ်ငန်းတွေမှာ KNU ခေါင်းဆောင်တွေပါဝင်ပတ်တမှုရှိနေတယ်ဆိုတော့ပြောဆိုဆွဆွဲမှုတွေကိုစုံစမ်းစစ်ဆေးဖို့လွတ်လပ်ပြီးဗမလိုက်တဲ့စုံစမ်းစစ်ဆေးရေးအဖွဲ့ကိုဖွဲ့စည်းထားပေမဲ့လည်းအခုချိန်ထိအပိတက်ကောက်ချက်ချနိုင်တဲ့အခြေအနေအထိမရောက်ရှိသေးဘူးလို့ကရင်အမျိုးသားအစည်းအရုံး KNU ကပြောဆိုလိုက်ပါတယ်။တည်င်းအပြည့်စုံကိုတော့စိုးပွေးရတင်ဆက်ပေးထားပါတယ်။ကရင်အမျိုးသားအစည်းအရုံး KNU ဥက္ကဋ္ဌပုစောကွဲထူဝင်းကဩဂုတ်လ10ရက်နေ့ကပြုလုပ်တဲ့တည်င်းစာရှင်းလင်းပွဲမှာပြောဆိုလိုက်တာဖြစ်ပါတယ်။ကျွန်တော်တို့ KNU ရဲ့ဒုဥက္ကဋ္ဌကကွေးဌာနတောင်ကလည်းဖြစ်တယ်လို့ဆော့ဆေးကနေဥဆောင်ပြီးတော့ခေမကိုစလေပြီးတော့တသည့်ကျွမ်းကျင်တဲ့ပညာရှင်တွေဘဲမလိုက်တဲ့အဖွဲ့နော်အဖွဲ့ဝင်တွေပါလာဖို့အတွက်ကျွန်တော်ဖွဲ့စည်းခဲ့ပါတယ်ကျွန်တော်တို့ဒီလိုဆောင်ရွက်တဲ့နေရာမှာအခုကခုနကကျွန်တော်တင်ပြသလိုပဲအချိန်ကာလကလည်းနည်းတယ်တူတောင်းတဲ့အချိန်မှာဒီအဖွဲ့စည်းကိုဖွဲ့စည်းပြီးတော့အဖွဲ့စည်းကနေစက်တွေဆောင်ရွက်မှုတော့လုပ်နေပါပြီဆိုတဲ့သဘောကကျွန်တော်တို့နောက်ဆုံးကောက်ချက်ချနိုင်တဲ့အထိအဆင့်အထိတော့ကျွန်တော်မရရှိသေးဘူးလို့ပြောလို့ရပါတယ်။ KNU ရဲ့စုံစမ်းစစ်ဆေးရေးအဖွဲ့မှာအဖွဲ့ဝင်7ယောက်ပါဝင်ပြီး KNU ဒုက္ခထအပြင်ခရိုင်9ခုကကိုယ်စားလှယ်တယောက်စီနဲ့တက်သည့်ပညာရှင်တွေပါဝင်တယ်လို့ KNU ကဆိုပါတယ်။ KNU အထွေထွေအတွင်းမှုပုလို့စောတာတို့မူကစုံစမ်းစစ်ဆေးရေးအဖွဲ့ကလှုပ်ဆောင်ရမယ့်လုပ်ငန်းစဉ်နဲ့ပတ်သက်ပြီးအခုလိုပြောပါတယ်ဒီ KNU ခေါင်းဆောင်တွေကဒုချိုက်လုပ်ငန်းလုပ်ကင်နေတဲ့တရုတ်မြို့စစ်စီမံကိန်းနဲ့ပတ်သက်ခြင်းရှိမရှိဆောင်ရမှုဖြစ်တယ်နောက်ပြီးတော့ဒီကောင်းဆောင်တွေကနေပြီးတော့ KNU ရဲ့စီမင်းစည်းကမ်းတွေချုပ်ဖောက်မှုရှိမရှိဆိုတာကိုစစ်ဆေးဖို့ဖြစ်တယ်တွေ့ရှိတဲ့အချက်တွေကိုဗဟိုအမြန်းကော်မတီကိုအစည်းအဝေးကိုပြန်လည်တင်ပြအစီအခံရမှာဖြစ်တယ်စီမင်းစည်းကမ်းချုပ်ဖောက်တာတွေ့ရမယ်ဆိုရင်သက်ဆိုင်ရာတွေ့ရှိချက်အမျိုးအစားပုံမှန်မူတည်ပြီးတော့ KNU ရဲ့ဖွဲ့စည်းပုံခြေခံဥပဒေဒီဥပဒေများအရတော်တော်ကျင်းရတဲ့တရားရေးဆိုင်ရာလုပ်ငန်းစဉ်များအဖြစ်တော်လည်းကော
KNU ဘိုးမြန်မာကွန်ပီအဆုံးဖြတ်ချက်များနဲ့တော်လကောင်ရေးရွဆောင်ရွက်သွားမှာဖြစ်ပါတယ်။ကရင်ပြည်နယ်မြောက်ဒီမြို့နယ်မော်ထိုတလေးဒေသမှာရှိတဲ့ဟွန်ရတရုတ်မြို့သစ်စီမံကိန်းကိစ္စနဲ့ KK ဖဲလို့လူတီများတဲ့တရုတ်ရာဇဝတ်ကိန်းတွေပါဝင်ပတ်သက်နေတဲ့လောင်ကစားရုံတွေမှာ KNU ထိပ်ပိုင်းခေါင်းဆောင်တို့ကစီးပွားရေးအရပါဝင်ပတ်သက်နေတယ်ဆိုပြီးအခုနှစ်အစောပိုင်းကဆွတ်ဆွဲပြောဆိုမှုတွေဟာကြဲကြဲလန်လန်ထွက်ပေါ်လာခဲ့ပါတယ်။ဒါအပြင်ပြေခဲ့တဲ့ AP လာနောက်ဆုံးဘက်ကKNU ထိပ်ပိုင်းခေါင်းဆောင်တို့ပါဝင်လက်မှတ်ရေးထိုးထားတဲ့မော်ထိုတလေတရုတ်မြို့သစ်စီမံကိန်းနဲ့ပတ်သက်တဲ့စာချုပ်တစ်ခုဟာလည်းလူမှုကွန်ရက်စာမျက်နှာမှာပြန့်နှံ့လာခဲ့ပါတယ်။အဲ့ဒီစာချုပ်တွေပေါ်ထွက်လာခဲ့ပြီးတဲ့နောက် KNU တက်မဟာငါနဲ့ကင်းအရက်ဖက်အဖွဲ့အစည်းတွေကတရုတ်မြို့သစ်စီမံကိန်းနဲ့တရုတ်ရာဇဝတ်ကိန်းတွေဆက်ဆက်ပတ်သက်နေတဲ့လောင်းကစားရုံတွေမှာပါဝင်ပတ်သက်နေတဲ့ KNU ခေါင်းဆောင်တွေကိုစုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်ပေးဖို့ KNU ဘိုးကိုစာပို့တောင်းဆိုခဲ့ပြီးတဲ့နောက်ပိုင်းမှာအခုလိုစုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်လာခဲ့တာဖြစ်ပါတယ်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်ဒီတစ်ပတ်စီစဉ်ကိုရန်တော်ခွင့်ပြုပါရှင်။